မင်္ဂလာပါဆရာမမင်္ဂလာပါအာဆရာမကိုကိုအနည်းငယ်လေးနှိပ်စက်ပေးပါအောင်နော်ကျွန်မနာမည်ကဒေါ်ခိုင်လို့ခေါ်ပါတယ်လို့ဆရာမအခုထောင်သာသနာပြုနေတယ်လို့သိရတယ်ဒီထောင်သာသနာပဲလို့စဖြစ်တယ်ဆိုတော့အနည်းငယ်ပြောပြပေးလို့ရမှာရပါတယ်ဆရာโอเคထောင်သာသနာကဘယ်လိုစလုပ်လဲဆိုလို့ရှင်ကျွန်မရဲ့အဲခေမွန်းတဲ့ကအဲ့ဒီအကျဉ်းဦးစီးမှာစီးမှုဝန်ထမ်းအဖြစ်နဲ့တာဝန်ထမ်းဆောင်ရင်းနဲ့သူပင်စင်ကြူတဲ့အချိန်မှာအာနာပိုင်ဒီကသူ့ကိုဘာလို့ချင်းနဲ့လဲဘာထောက်ပံ့ပေးရမလဲလို့မေးတာဖြစ်တယ်အဲ့လိုမေးတဲ့အချိန်မှာအဲသူကသူလူချင်းတဲ့အရာကိုကျွန်တော်လူချင်းတဲ့အရာကျွန်တော်တောင်းချင်တယ်လို့သူကခွန်တောင်းလိုက်တာဖြစ်တယ်အဲ့လိုတောင်းတဲ့ခါမှာသူကဘာတောင်းလဲဆိုလို့ရှိရင်သူတို့ရဲ့ပြီးမဲ့အရာတဲ့အဲထာဝရကာလအတွက်ပေါ့နော်ထာဝရအရာကိုလူချင်းတယ်ဆိုပြီးတော့အဲ့ဒါပြောတဲ့ခါမှာဒီနေ့ထောင်ပိုင်ဒီနဲ့စကားပြောရတယ်ဂျေဇုတော်အားဖြင့်ထောင်ပိုင်ဒီကလည်းသူနဲ့စကားပြောတဲ့ခါမှာကျွန်မခင်မွန်းတယ်ကဘာပြောလဲဆိုလို့ရှိရင်အဲ့ဒီထောင်မှာရှိတဲ့အခရိယံယုံကြည်သူများရဲ့တမလွန်ဘဝအတွက်အတက်အာမခံရဖို့ကေတင်ခြင်းရဖို့ရန်အတွက်တပတ်တခါဒီယုံကြည်သူများနဲ့ဖယားရှိကိုခွင့်ပေးပါဆိုပြီးတော့ခွင့်တောင်းတာဖြစ်တယ်အဲ့လိုခွင့်တောင်းတဲ့အခါမှာလည်းအာနာပိုင်နီကအဲ့ဒါဆိုလို့ရှိရင်အဲ့ဒီဖယားရှိခိုးခြင်းနေလို့မယ်ဆိုလို့ရှိရင်ကိုယ်တိုင်ပါလာနိုင်မလားလို့တို့မြည်တယ်မြည်တဲ့ခါမှာကျွန်တော်အတတ်နိုင်ဆုံးပါလာပြီးမယ်အာနာပိုင်ဒီကခွင့်ပြုပြီးတဲ့အတွက်ကြောင့်လို့ဒီနေ့ချိန်ကြီးပေါ့နော်အဲဝန်ထွက်သွားလာခွင့်ရတယ်အမျိုးသားလည်းဆုံးသွားပြီပေါ့နော်မရှိတဲ့နောက်ပိုင်းမှာကျွန်မကဆက်လက်ပြီးတော့တားလီနဲ့လက်တွဲပြီးတော့အပတ်တိုင်းပါဝင်ခြင်းအခွင့်ဘုရားသခင်ပြင်ဆင်ပေးတယ်ပေါ့ဆိုတော့အာနာပိုင်ဒီကလည်းဘုရားသခင်ရဲ့ကျေးဇူးတော်အပြင်လွတ်လွတ်လပ်လပ်နဲ့ဝန်ထွက်သွားလာခွင့်ပြုတဲ့အတွက်ကြောင့်မလို့ဘုရားသခင်ရဲ့ကျေးဇူးတော်အထူးကိုချီးမွမ်းပါတယ်လို့ဆိုတော့ဒီနေ့မှာတော့ကျွန်မတို့ကအပတ်စဉ်အပတ်တိုင်းဝင်ကြုံတယ်မကဘဲနဲ့အဲခရစ်စမတ်ဒီဇင်ဘာလဒီမှာဆိုလို့ရှိရင်လေအမြဲဤဝင်ကြီးလေးဟောခွင်ခရစ်စမတ်ဒီလောက်ရင်းနဲ့လောက်ရတဲ့အခွင့်ကိုလည်းရတယ်ဆိုတဲ့အရာကိုလည်းအဲပြောချင်ပါတယ်လို့ပြီးတဲ့ခါမှာကျွန်မတို့တကြံကာလဒီမှာလဲတကြံယုံပိတ်ရက်ဒီမှာလဲအဲတင်သန်းဒီလောက်ဖြစ်ပါတယ်လို့ဆိုတော့ကျွန်မတို့ကဒီမန္တလေးမှာရှိတဲ့ဆရာဒီနဲ့လက်သွဲပြီးတော့ကျွန်မကလှုပ်ဆောင်တာဖြစ်တယ်အဲ့ဒီကျွန်မနဲ့လက်သွဲတဲ့ဆရာဒီနဲ့ဒီတကြံကာလမှာလဲအဲတင်တန်းလုပ်ဖို့ရန်အတွက်လည်းအာနာပိုင်ဒီစီမှာတောင်းလျှောက်တဲ့ခါမှာလည်းသူတို့ရဲ့ခွင့်ပြုခြင်းနေရပြီးတော့နေ့စဉ်နေ့တိုင်းအဲတကြံကာလမှာလည်းကျွန်မတို့တုံးရက်တင်တန်းလုပ်ခွင့်ရပါတယ်ဆိုတဲ့အရာလည်းအဲတက်တည်ခံချင်ပါတယ်လို့အဲ့ဒါနဲ့ကျွန်မကအဲ့ဒီထောင်က2000ရှိတာဖြစ်တယ်အဲ့ဒီနဏီယာရှိတာအဲ့ဒီနဏီယာကပထမတဏီယာမှာစာပြီးလှုပ်ပြီးတဲ့အခါမှာကျွန်မတို့ရဲ့လှုပ်ဆောင်ချက်ဒီကိုသူတို့ကအမေရန်မှတ်တမ်းယူတာဖြစ်တယ်အဲ့ဒါမှတ်တမ်းယူတဲ့အရာကိုပေါ့နော်သူတို့ရဲ့အဲညွန်ကြားရေးမှုကြောက်ညွန်ကြားရေးမှုလာတဲ့အခါမှာအဲ့ဒီမှတ်တမ်းဒီကိုတွေးတဲ့အခါမှာဒီမှာဘယ်သူအိုးဆောင်လဲဆိုတဲ့အရာကိုသူတို့ကိုမေးတာဖြစ်တယ်မေးတဲ့အခါမှာသူတို့ကအဲ့လိုပဲအရင်ဒီမှာစီမှုလောက်သွားတဲ့ဆရာကြီးကဦးဆောင်တယ်ဆရာကြီးဦးသားကဦးဆောင်တယ်ဆိုတော့ပြန်มาအဲ့ဒါဆိုရင်အဲ့ဒီဆရာကြီးကိုတွားခေါ်ပေးပါသူနဲ့တွေ့ချင်တယ်လို့အဲ့လိုမျိုးပြောတာဖြစ်တယ်ဗောနော်ဆိုတော့ကျွန်မတို့အဲ့ဒီချိန်မှာတစ်ဖက်ကထောင်มาတော့ဟိုအစီစဉ်မစသေးဘူးစဖို့တော့ရှိတယ်ဒါပေမဲ့လို့အဲ့နေရာမှာအဲကျွန်မတို့ကိုစောစောကပြောတဲ့အဲ့ဒီကြောက်နွံမိုးကလာတဲ့အချိန်မှာထောင်ပိုက်ဒီရှိမှာကြောက်နွံမိုးကမေးတာဖြစ်တယ်ဒီနေရာမှာဖယားရှိခူးချင်းဦးဆောင်ပေးတဲ့အရာကိုအများကြီးကျေးဇူးတင်တယ်ဆိုတော့ဆက်လက်ပြီးလှုပ်ဆောင်ဖို့လဲအဲပြ
ပြောချင်တယ်ပေါ့ပြီးတော့လိုအပ်တာရှိရင်လည်းပြောပါလို့ပြောတာဖြစ်တယ်အဲ့ဒီချိန်မှာနစ်ထောင်မှာရှိတဲ့ထောင်ပိုင်ကလည်းကျွန်တော်တို့ဘက်မှာလုတ်ပြီးဖို့ဆိုပြီးတော့ကားလန်းလာတာဖြစ်တယ်အဲ့ဒီကားလန်းခြင်းအပြင်2010မှာတဖက်ထောင်ကိုလည်းအဲဝင်ထွက်သွားလာခွင့်ရခဲ့တယ်ဖြစ်တယ်ဆိုတဲ့အရာကိုတက်သိခံချင်ပါတယ်လို့ပြီးတော့ကျွန်မတို့ရဲ့အဓိကရည်ရွယ်ချက်ကတော့အထဲမှာရှိတဲ့အမီခန်ခရီယန်မြားကိုကေတင်ချင်းကိုရပြီးတမတရားကိုတိဖို့အဓိကပဲကျွန်မတို့ကလှုပ်ဆောင်နေတာဖြစ်တယ်ဆိုတော့အဲ့ထဲမှာရှိတဲ့လူဒီကအပတ်တိုင်းဖယားစကားကိုကြားတဲ့အခါမှာဖယားသူတို့ဒီရဲ့အတ္တတာတွေပြောင်းလဲလာတယ်သူတို့ရဲ့အတ္တတာထဲမှာသူတို့ပြောင်းလဲလာတာနဲ့အလျောက်အဲ့ထဲကနေလွတ်သွားတဲ့အခါမှာလည်းတချို့ဒီကစံစာကြောင်းနေတက်တယ်အခုချိန်မှာဆိုလို့ရှိရင်လည်းအမို့တော့မြတ်ထဲမှာပါဝင်တဲ့ကလေးတွေလည်းရှိနေပြီဖြစ်တယ်ဆိုတဲ့ဟာလည်းကျွန်မတက်တည်ခံချင်ပါတယ်ဆိုတော့ကျွန်မတို့ရဲ့လှုပ်ဆောင်ချက်တစ်ခုစီတိုင်းဟာဖယားရဲ့လမ်းဖွင့်ပြီးခြင်းအားဖြင့်ပဲဖြစ်တယ်ဆိုတဲ့အရာကိုပဲအထူးပြောကြားချင်ပါတယ်လို့ဒါဒီထောင်သက္ကနာမှာပါဘာတွေအခက်အခဲတွေကြုံတွေ့ရလဲဆရာမအခက်အများကြီးရှိပြီမဲ့လေဒီနေ့ဖရာတခင်ရဲ့ဖွင့်ပြခြင်းအားဖြင့်ဒီနေ့အောင်မြင်ခြင်းအခွင့်ရပါတယ်ဆိုရဲရပြောချင်ပါတယ်ဒီဖရာနောက်ဘာတွေရှူပါယုံပြခဲ့တာတွေရှိပါသလဲဒီထောင်သာသနာအတွက်ရှူပါယုံကတော့ဖရာတခင်ကအဲ့ဒီနေရာမှာကျွန်မတို့ရဲ့မိသားစုကိုအတုံးပြုတ်တယ်ဆိုတဲ့အရာကိုတော့ကျွန်မနားလည်လိုက်ပါတယ်လို့အဲ့တော့ကျွန်တော်တို့စစ်ဆက်ပြီးတော့ဖယားကထားရင်တော့ထားတရွေ့တော့အဲ့မှာဆက်ပြီးသူတို့ရဲ့ဝိညာဉ်ရေးရာဖယားကိုတိလာဖို့ဆက်လက်လှုပ်ဆောင်ဖို့ယူပါယုံရှိပါတယ်ဆိုတဲ့အရာကိုပြောချင်ပါတယ်အခုထောင်တစ်ခုမှတင်းကနေတဲ့အပတ်တိုင်းပေါ့နော်တစ်ခုစလုံးမှဝက်ပြုတ်ရှိဝဲခွင့်ရတယ်ပေါ့ရမှာရတယ်အပတ်တိုင်းလုံနေတာပေါ့အပတ်တိုင်းလုံနေတယ်ဒီမှာထောင်ထဲမှာကြတော့ဘလို့ဥက္ကင်းလေးထပ်လုံတာလားမဟုတ်ဘဲနဲ့တို့ယုံကြည်သူလေးတွေပဲဘုရားရှိခိုးလုံတာလားဟုတ်တယ်ယုံကြည်သူလေးတွေကိုပဲတနင်္ဂနွေနေ့ဆိုလို့ရှိရင်တော့ဘုရားကြောင်းလာတဲ့လူတွေကိုတူနဲ့အတူဘုရားရှိခိုးလုံတယ်ပြီးတော့အဓိကဣဝင်ကြီးလေးကတော့ဟိုစာဒီဇင်ဘာခရစ်စမတ်လာမှာပေါ့နော်ခရစ်စမတ်အစီအစဉ်ဒီလုပ်ရင်းနဲ့ဤဝင်ကြီးလေးဟောရတာဖြစ်တယ်အဲ့မှာသူတို့စားဖို့တောက်ဖို့အလူရန်ဒီလှူဒန်းပေးတယ်ပြီးတဲ့ခါမှာအဲ့မှာရှိတဲ့ထောင်တစ်ခုလုံးကိုဤဝင်ကြီးလေးဟောခွင့်ရပါတယ်လို့အဲ့ဒီပြောင်းလဲလဲလားသူထောင်ရကနေပြောင်းလဲလာတဲ့သူရောရှိလားရှိပါတယ်အော်အဲ့ဒီတွေ့ကြတော့ဘယ်လိုလုပ်ပေးလဲဘယ်လိုလုပ်လဲပြောင်းလဲလာတဲ့လူတွေကြတော့သူတို့ကအပြင်ထွက်လာတဲ့အခါမှာဆက်ပြီးတော့တချို့ဟာတွေကနုခဖတ်တော်ပူတီချင်တယ်ဆိုလို့ရှင်တော့အဲကျွန်မတို့လည်းအတတ်နိုင်ဆုံးသူတို့ကိုပြုစုပြုထောင်ပါတယ်လို့ဒါမဲ့တချို့ဟာဒီကြတော့လေပြန်ပြီးမဆက်တွေ့တဲ့လူရှိတယ်တချို့ကအဲ့ထဲကနေပြောင်းလဲပြီးတော့လုံးဝကိုအမှုတော်ထဲမှာပြန်ပြီးပြန်ပါဝင်ခြင်းနဲ့စက်ကတ်ခြင်းနဲ့ဆိုရဟာရတော့အတားနိုင်ဆုံးကျမတို့ကပြုစုပြုထောင်ပြီးတော့လက်သွဲပေးပါတယ်လို့နော်ဟုတ်ကဲ့နော်ဒီဗီဒီယိုကလစ်တီချင်တာပြင်ကဘာပါရရမှာရှိတဲ့ကျွန်တော်တို့ဒီယုံကြည်တည်တွေပါစကားများပြောချင်သေးလဲတကယ်ပဲကျမတို့ရဲ့လှုပ်ဆောင်တဲ့အရာပေါ်မှာကိုအားဖြင့်မဟုတ်ဘဲနဲ့ဖယားအားဖြင့်ပဲလှုပ်ဆောင်ရတယ်ဖြစ်တဲ့အတွက်ကြောင့်မို့စစ်ဆက်ပြီးပူပီလန်းတွေပွင့်ပြီးတော့အဲ့မှာရှိတဲ့လူဒီမြောက်များစွာပြောင်းလဲပြီးဖယားကိုတည်ဖို့ရန်အတွက်ဆုတောင်းပေးဖို့ကျမပြောကြားချင်ပါတယ်လို့ဟုတ်ကဲ့ချီးကျူးအများကျေပါပဲအရောက်တိုင်းပေါ်မှာဖယားရှင်ကောင်းကြီးပေးပါစေအာမင်ချေစွာဖျားရဲ့ချေစတော်ချေမှန်ပါတယ်လို့ကျွန်တော်နာမည်ကတော့အများကတော့ကျွန်တော်ကို12 B လို့ပဲခေါ်ပါတယ်လို့ကျွန်တော်နာမည်အရင်ကတော့12ဆူမုံဖြစ်ပါတယ်ကျွန်တော်အများတိရတော့12 B နာမည်နဲ့ပဲတိကြတယ်ကျွန်တော်အတ္တတာမှာဖျားကကျွန်တော်ဘာမှမဟုတ်တော့လဲဖျားရဲ့ချေစုတော်ကြောင့်အဖေတို့အမေတို့
ဘုရားကဖွင့်ပြပေးတဲ့သာသနာပေါ်မှာကျွန်တော်အနေနဲ့မထိုက်တန်တော့လဲလှုပ်ဆောင်ခွင့်ရတဲ့အရာလေးတွေကိုအနည်းငယ်ကျွန်တော်တက်တာထဲမှာဂျုံတွေးရတာလေးကိုနည်းနည်းသတိခံချင်ပါတယ်လို့ကျွန်တော်ကမီယိုဖလာယုံကြည်သူခရိယန်တယောက်ဖြစ်တယ်ကျွန်တော်အတ္တမှာငငယ်စဉ်အရွယ်ကလေးကတော့ဘုရားကိုတည်တယ်ဘုရားကိုကြောက်ရွံ့ရွံ့တည်တယ်အဖေအမေကလည်းကျွန်တော်ကိုဘာမှမဖြစ်ရင်နေဘုရားရဲ့နှုတ်ကပတ်တော်လမ်းကြောင်းထဲမှာရှိစေခြင်းနဲ့အတွက်ကြောင့်ငငယ်စဉ်မှစ၍ကျွန်တော်ကိုနှုတ်ကပတ်တော်နဲ့အမြဲတမ်းတွင်တင်နေကျွန်တော်နေရာဒီကြောင်းပင်ရက်တီမှာဆိုလဲနှုတ်ကပတ်တော်နဲ့ပဲကျွန်တော်တို့ကိုအမြဲတမ်းအသက်ရှင်စေခြင်းနဲ့အတွက်ကြောင့်ကျွန်တော်တို့ကိုအချိန်ရသလိုကျွန်တော်ရဲ့ဆန်နဆုဆရာမဖြစ်တဲ့ဆရာမအန်တီချိုးစီမှာကျွန်တော်ကိုအမြဲတမ်းနှုတ်ဘတ်တော်ခံယူလိလာခွင့်ကိုရလိလာစေတဲ့အရာကိုလည်းဘုရားကပြင်ဆင်ပေးပါတယ်ကျွန်တော်အွေရောက်လာတဲ့ခါမှာတော့ကျွန်တော်အသက်တာမှာဘုရားနဲ့ဝေးကွာပြီးနှုတ်ဘတ်တော်ဆင်ခြင်ခြင်းလည်းမရှိ၊ကြွိုက်တန်းဆင်ခြင်ခြင်းလည်းမရှိတဲ့ခါမှာလောကသားတွေနဲ့ကျွန်တော်အသက်ရှင်ရင်းနဲ့လောကထဲမှာရှောင်လန်းရင်းနဲ့ကျွန်တော်အတ္တကလောကထဲမှာပဲနစ်မွန်းသွားခဲ့တယ်ပေါ့သို့တော်လဲဘုရားကကျွန်တော်ကိုအရန်ချစ်တဲ့ကောင်မှကျွန်တော်လောကထဲမှာကြာကြီးနစ်မွန်းမစီပဲနဲ့ဘုရားကသူကကျွန်တော်ကိုပြန်လဲဆွဲခေါ်ပြီး2011ခုနှစ်မှာကျွန်တော်ကိုဘုရားကကျွန်တော်ရဲ့အတ္တတစ်ခုလုံးကိုတကြံတင်တန်းတစ်ခုမှာနောက်ဆုံးရက်နှစ်ညမှာပဲဘုရားကကျွန်တော်အတ္တကိုသူကပြန်လဲပြီးဆွဲယူသွားတာဖြစ်တယ်အချိန်မှာစပြီးကျွန်တော်ရဲ့အတ္တထဲမှာဘုရားရဲ့ကျွန်တော်ပုံမှန်ပြုတဲ့အရာတွေကိုပုံမူတိရှိလိုတဲ့အတွက်ကျွန်တော်တတမှာဖျားရဲ့နှုတ်ကပတ်တော်တွေကိုပြန်လဲပြီးတော့ဆင်ခြင်အောင်းမိတယ်ပြန်လဲပြီးတော့ကျွန်တော်ဖွေရှာတယ်ဖွေရှာရင်းနဲ့အဖေစပြုခဲ့တဲ့ဖျားကအဖေကိုဖွင့်ပေးခဲ့တဲ့ဒီထောင်တနာထဲမှာလဲကျွန်တော်အနေနဲ့တစိတ်တတိတာအဖြစ်ကျွန်တော်ပါဝင်ခဲ့တယ်ပါဝင်ခဲ့ပြီးကျွန်တော်အတ္တထဲမှာအမေတတိခံတယ်လို့ပဲကျွန်တော်အတ္တထဲမှာကျွန်တော်ဘာမှမဟုတ်ဘူးဘာမှမတတ်နိုင်ဘူးလို့တွေးနေပြီးတော့လဲဖះကကျွန်တော်ကိုဒီသာသနာထဲမှာခွဲကန်းနိုင်တဲ့အခါမှာကျွန်တော်ဘာမှမဟုတ်တော့လဲကျွန်တော်အแทမှရှိတဲ့ဖះအဖြစ်ဒီຢာတွေကကျွန်တော်ကိုခုံအားဖြစ်စေတယ်ကျွန်တော်ဘာမှမတတ်နိုင်တော့လဲကျွန်တော်ကိုအမြဲတမ်းခုံအားပြီးပြီးကျွန်တော်ဒီတဲ့ဝင်ဆွဲခေါ်ရင်းနဲ့နောက်ဆုံးအဖေသာသနာထဲမှာပါဝင်သူလက်တွဲလှုပ်ဆောင်ရင်းနဲ့အဖေမရှိတဲ့နောက်ပိုင်းမှာလဲကျွန်တော်အနေနဲ့လုံလုံလားလားအနေနဲ့သာသနာထဲမှာပါဝင်ခွင့်ရတယ်လူတာဝန်ခွင့်ရတဲ့ခါလဲကျွန်တော်အနေနဲ့အတက်ငယ်ပေမဲ့လဲဖျားရဲ့ကျေးဇူးတော်ကြောင့်ကျွန်တော်အရာရာအတိုင်းမှာအခက်ခဲတွေရှိပေမဲ့လဲဒီထဲမှာအခက်ခဲတွေကိုကျော်လွန်ပြီးဖျားကသူနဲ့သူအောင်မြင်ခြင်းအခွင့်ကိုပေးတာဖြစ်တယ်ခုနကျွန်တော်အမိတက်တိခံသွားလို့ပဲကျွန်တော်ရဲ့အတ္တထဲမှာလဲကျွန်တော်တို့ဒီထောင်သာလောက်တဲ့ခါမှာဘယ်နေရာမှာကျွန်တော်တို့လာခယူခြင်းလည်းမရှိဘူးကျွန်တော်တို့စွန်စားရခြင်းလည်းမရှိပေမဲ့ဖခင်ရဲ့ကျေးဇူးတော်တသက်နဲ့ကျွန်တော်တို့လှုပ်ဆောင်ခွင့်ရတာဖြစ်တယ်ကျွန်တော်အိမ်မှာရှိတဲ့ဈေးဆိုင်လေးအားဖြင့်ဈေးဆိုင်လေးမှာရောင်းရတဲ့ငွေတွေအားဖြင့်ဆေးဘုတ်တို့ပေါဝင်ပြီးကျွန်တော်နဲ့အတူလက်တွဲလှုပ်ဆောင်တဲ့ဆရာတွေကိုကျွန်တော်တို့ဒီဈေးဆိုင်လေးကရတဲ့ဆေးဘုတ်တို့အားဖြင့်ပြန်လဲပေါဝင်ပြီးတော့ကျွန်တော်တို့တာသနာထဲမှာဖခင်ကကျွန်တော်တို့ကိုခုချိန်ထိရှိဆက်ခွင့်ကိုဖခင်ကပြင်ဆင်ပေးတာဖြစ်တယ်ဒါလည်းဖခင်ရဲ့ကျေးဇူးတော်တသက်ကြောင့်ဖြစ်ပါတယ်လို့ဒါကြောင့်ကျွန်တော်အနေနဲ့တတိခံကျင်တာတော့ကျွန်တော်တို့ဒီထောင်သနာလုပ်တဲ့ခါမှာလူအနေနဲ့ကြည့်မယ်ဆိုရင်တော့အခက်ခဲတွေရှိနေတော့လေတစ်ဖက်မှာဝิญဉာဉ်ရမှာကြည့်တဲ့ခါကျတော့ကျွန်တော်တို့နှောင်းတလုံးလုံးမှာရမယ်ဝิญဉာဉ်ရတွေကိုမြင်တဲ့ခါမှာကျွန်တော်ရဲ့တတတဲမှာတာဝန်စိတ်မဟုတ်ဘဲနဲ့ဝင်တာစိတ်နဲ့လုံနိုင်တဲ့အခွင့်ကိုဖခင်ကပြင်ဆင်ပေးတာဖြစ်ပါတယ်ဒါတွေကိုကျွန်တော်တတိခံတဲ့ခါမှာကျွန်တော်ကဖခင်ရဲ့လှုပ်ဆောင်ခြင်းကိုပဲကျွန်တော်တတိခံတာဖြစ်တယ်ကျွန်တော်ကိုယ်တိုင်ကျွန်တော်လုပ်မယ်ဆိုရင်ဘာမှမဟုတ်ဘူးသို့တော်လည်းဖီးယားကကျွန်တော်အထက်မှာအသက်ရှင်ပြီးသူကကျွန်တော်ကိုအလုပ်လုပ်တဲ့ခါမှာကျွန်တော်တို့မဖြစ်နိုင်တဲ့အရာတွေမတတ်နိုင်တဲ့အရာတွေမလုံဆောင်နိုင်တဲ့အရာတွေလူအားဖြင့်မထင်တဲ့အရာတွေကစားဖီးယားကတကူပြီးတစ်ခုလုံဆောင်ပြီးသွားတာကိုမြင်တွေ့ခံစားရပါတယ်လို့ဒါကြောင့်ကျွန်တော်အနေနဲ့တသက်ခံချင်တာတော့အရာရာအတိုင်းမှာဖီးယားရဲ့ကျေးဇူးတော်ကိုနေ့ရက်စဉ်တိုင်းချီးမွမ်းပြီးကျွန်တော်လည်းအမြဲတမ်းတူရှိတဲ့ဖီးယားရဲ့ကျွန်တော်တို့ပုံမှာဖြစ်ချင်တဲ့အရာကိုတာ၍ဖွေရှာပြီးတော့ဖခင်ကကျွန်တော်ရဲ့တတတာထဲမှာမလုပ်ချင်တယ်လေကျွန်တော်ရဲ့တတတာထဲမှာရှိနောင်လာမဲ့အနာဂတ်တွေမှာလည်းကျွန်တော်ကိုဘာဖြစ်စေခြင်းလဲအရာကိုနေ့ရက်စဉ်နဲ့ဖခင်နဲ့အချင်းယူဆင်ခြင်းအောင်းမေ့ရင်းနဲ့ကျွန်တော်ရဲ့တတတာထဲမှာဖခင်ကိုရှောက်လန်းခြင်းကကျွန်တော်အတွက်တော့ဖခင်ရဲ့တကူကကျွန်တော်တဲ့ခွန်အားဖြစ်ပါတယ်
ဒါကြောင့်ဒီຢာလေးကိုကျွန်တော်အနေနဲ့တက်သေးခံချင်ပါတယ်ကျွန်တော်ဒီထောင်သနာလုပ်ငန်းကိုလည်းကျွန်တော်အမေရဲ့ကျွန်တော်ရဲ့နှစ်ယောက်ကျေးဇူးတော်တက်ကြောင်ပါဝင်လှူဆောင်ရတယ်နောက်ပြီးတော့မန္တလေးမှာရှိတဲ့ဆရာတွေနဲ့လည်းကျွန်တော်ပါဝင်လှူဆောင်ရတယ်တကယ့်မန္တလေးမှာရှိတဲ့ဆရာတွေကလည်းတကယ့်ဖီးယားအသုံးပြုတဲ့ဆရာကြီးတွေပဲဖြစ်ပါတယ်သို့တော်လည်းကျွန်တော်တို့ခွန်အားနဲ့ဒီဆရာကြီးတွေကိုခေါ်ဖို့ဆိုရလဲကျွန်တော်တို့မှာဘာမှမတက်နိုင်ပါဘူးဖီးယားကသူတို့ကိုလည်းဒီနေရာမှာခွဲခန့်ထားလို့သူတို့ကလည်းပါဝင်ပြီးနိုင်တာဖြစ်ပါတယ်။ဒါကြောင့်ပါဝင်ပြီးတဲ့ဆရာတွေကိုလည်းကျွန်တော်အထူးကျေးဇူးတင်တယ်လို့ကျွန်တော်ထောင်ထဲမှာကျွန်တော်လှုပ်ဆောင်တဲ့အခါမှာအဓိကကျွန်တော်ရဲ့ရည်ရွယ်ချက်ဆောင်ပုတ်ကတော့ကျွန်တော်အဖေရဲ့ဆောင်ပုတ်အနေနဲ့ကတော့ဇာလံ119အငွေ130မှာပါတဲ့အတိုင်းပဲနောက်ဘတ်တော်ကိုဖွင့်ပြခြင်းသည်အလင်းကိုပေး၍မလိမ္မာသောသူကိုလိမ္မာစီတတ်ပါ၏ဆိုတဲ့နောက်ဘတ်တော်ကျမ်းစကားအတိုင်းပဲကျွန်တော်အထဲထဲမှာရှိတဲ့ညီကိုတွေကိုနောက်ဘတ်တော်အလင်းအဖြစ်အသက်တာထဲမှာအပြင်ရောက်သွားတဲ့အခါမှာသူရှိဖျားရှိမှဘုံတင်ရှာတဲ့အသက်တာဖြစ်ဖို့ဒီယူရဲ့ကျမ်းနဲ့ကျွန်တော်တို့လှုပ်ဆောင်ခြင်းဖြစ်တဲ့အရာကိုကျွန်တော်အနေနဲ့အနှိမ့်ငယ်တတ်သိခံချင်ပါတယ်လို့ရောက်စီတိုင်းမှာဖျားရှင်သားကြီးကောင်းချီးပေးပါစေ။